မင်္ဂလာပါတငယ်ချင်းတို့ကျမတို့က UFO အကြောင်းအတော်လေးကြားသိခဲ့ပြီးပါပြီ။တရုတ်ပူပေါင်းနှလုံးမိုးပေါ်ပြန်နေရတယ်။အမေရိကန်မှာနိုရက်ပစ်ချခံရတာတွေပေါ့။အစိုးရတရားတွေကအာကာသရှင်ပြန်နဲ့ကောင်းကင်မှာပြန်တန်းနေရကိုတင်ယုံယုံမယုံယုံသူတို့ကတော့တင်ရှိရစွာကိုယုံကြည်နေမှာပါ။အတိပြုမရတဲ့မျက်မြင်တွေ့ရှိမှုပေါင်းရာခဏန်ရှိနေပြီးတော့တချို့မျက်မြင်တွေ့မှုတွေကတော့နာမည်ကြီးသွားခဲ့ပါတယ်။ UFO တွေနဲ့ပတ်သက်တဲ့အံ့ဖွယ်အချက်အလက်တွေကိုထုတ်ဖော်ပြသမဲ့ဗီဒီယိုမှတ်တမ်းတွေကိုတင်ပြရတော့မှာပါ။KF က UFO ယူကရိန်းနိုင်ငံကနက္ခတ်ပညာရှင်တွေဟာစစ်ပွဲကြောင်းအလုံများနေတော့ကောင်းကင်မှာ UFO ကိုတွေ့လိုက်တယ်ဆိုတဲ့သတင်းပေးမှုတွေရရှိခဲ့ပါတယ်။ဒီ UFO တွေနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးဖို့လိုအပ်တဲ့သတင်းပို့မှုတွေရှိနေရကိုသိပ္ပံပညာရှင်တွေသတိထားမိခဲ့ပါတယ်။ယူကရိန်းနိုင်ငံအမျိုးသားသိပ္ပံအကယ်ဒမီနဲ့ပင်မနက္ခတ်ဗေဒစောင့်ကြည့်လေ့လာရေးဌာနတို့ပူးပေါင်းပြီးတော့သတင်းပို့မှုတွေကိုလက်ခံခဲ့ပါတယ်။စုံစမ်းစစ်ဆေးမှုတွေကိုတော့ KF နဲ့ Foreca မြို့တွေမှာရှိတဲ့မိုးလေဝသဌာနနှစ်ခုမှလုပ်ခဲ့ပါတယ်။သတင်းပေးပို့မှုကတော့ကောင်းကင်မှာ UFO နှစ်မျိုးကိုတွေ့ခဲ့ပါတယ်တဲ့ Cosmic နဲ့ Pattern လို့ခေါ်ပါတယ် Cosmic တွေကတောက်ပပြီးတော့ Pattern ကတော့အမောင်ဘက်ရောက်ပါတယ်ဒါပေမဲ့ဒီယင်းရဲ့သဘောတဘာဝကိုတော့မရှင်းနိုင်သေးပါဘူး Pattern တွေကို10ကနေ12ကီလိုမီတာလောက်အမြင့်မှာရှိတဲ့ Troposphere အလွှာမှာတွေ့ရပါတယ် NASA နဲ့ Pentagon ကလည်းဒီထူးဆန်းတဲ့မျက်မြင်တွေ့ရှိမှုတွေကိုစုံစမ်းနေတယ်လို့ပါကောက်ချက်ချသတင်းပို့ထားပါတယ်ဒါပေမဲ့ဒါတွေကလက်ရှိဖြစ်နေတဲ့စစ်ပွဲနဲ့တော့သက်ဆိုင်မှုမရှိပါဘူးကောင်းကင်ထံမှာရှုပ်ရှက်ခတ်နေပြီးမျက်မြင်တွေ့လိုက်တွေကလည်းဒုံးနေတဲ့ UFO တွေကိုအမြင်မှားတာမျိုးလည်းဖြစ်နေနိုင်ပါတယ်။အဲဒါတွေကဘာကြီးလဲဆိုတာဘယ်သူမှမပြောနိုင်ပေမဲ့သိပ္ပံပညာရှင်တွေကတော့သူရဲ့ပုံစံကိုလေ့လာနေတော့မှဆိုတော့နားလေသဘောပေါက်နိုင်မယ်အပြည့်ထွက်အောင်ဆောင်ရပါမယ်။အဲ့မတိုင်ခင်တော့ကျမတို့ကမှန်းဆလို့ပဲရပါလိမ့်မယ်။ UFO ကိုလိုက်ဆောင်လျှောက်တဲ့ဟယ်လီကော်ပတာ2020ဖေဖော်ဝါရီလအစောပိုင်းမှာ UFO ရှိကြောင်းယုံကြည်သူတွေဟာကွန်နက်တီကတ်ပြည်နယ်ဒါဟန်မြို့ပေါ်မှာဂျိုသားအာကာသယာဉ်ပြန်တန်းခဲ့တဲ့ဗီဒီယိုမှတ်တမ်းတစ်ခုကိုခြားပြခဲ့ပါတယ်။အာကာသယာဉ်ကကောင်းကင်မှာပေါ်လာရုံတည်းမကပါဘူး။အမျိုးအမည်မသိဟယ်လီကော်ပတာ20ကအနားကဆောင်းလျှောက်ပြန်တန်းနေရကိုပါမြင်လိုက်ရပါတယ်။အဲဒီဗီဒီယိုကိုတင်ပြီးခဏအတွင်းမှာပဲကြေရှုသူထောင်ကျော်သွားခဲ့ပါတယ်။Black Hawk helicopter ကကော်နက်တီကတ်ကမြို့ပေါ်ကဖြတ်တန်းပြီးတော့ UFO နောက်လိုက်နေရလို့ဆိုခဲ့ကြပါတယ်။ဗီဒီယိုကတိကျတေကြရေးဆိုတာအတည်ပြုနိုင်ပေမဲ့ရိုက်ကူးတဲ့နေနဲ့နေရာကိုဘယ်သူမှမသိပါဘူး။ဗီဒီယိုကအရေးအသေးမကောင်းတာကြောင့် helicopter တွေကအနက်ဟုတ်မဟုတ်တော့တိကျမပြောနိုင်ပါဘူး။အရေးအသေးညံ့မြင်မယ်လေ helicopter 2စင်းကြားကအလဲလုံးကိုတော့ကျမတို့ကောင်းကောင်းမြင်ရပါတယ်။မသိရင် helicopter 3စင်းပြန်နေသလိုပါပဲ။အလဲတစင်ကမြေပေါ်ကတခုခုကိုလိုက်ရှာဖို့မီးထိုးနေရတဲ့တွေ့နေပါတယ်။ဒါကပမှန်တော့ကျမလည်းသိချာမသိပါဘူး။ဒါပေမဲ့တင်ကအထေချောင်းသိတယ်ဆိုရင်ကျမတို့တိအောင် comment ရေးခဲ့ဖို့တွေ့မိနေပါနဲ့။ UFO ဘောကဂျိုသားဒီဗီဒီယိုကို2018ဇန်နဝါရီမှာတင်ခဲ့တာဖြစ်ပြီးတော့ကြည့်ရှုသူတန်းချီရှိခဲ့ပါတယ်။ရိုမေးနီးယားမြို့ဖြစ်တဲ့တာကူဗီတန်နာကကွင်းကြီးထဲမှာအာကာသယာဉ်မှာပါလာတဲ့ဂျိုသားကိုဗီဒီယိုမှာတွေ့ရပါတယ်။တရမာဆန်းဟာရှင်ပြန်နေဝင်ပြီးတောအုပ်ပေါ်ပြန်တန်းသွားခဲ့ပါတယ်။ဒီကြောင်းကိုသုံးလေးဘက်ကြာတာတော့မှပြောမဆုံးဖြစ်နေပါတယ်။တစ်ဖက်မှာလည်းဝေဖန်သူတွေကဒီဗီဒီယိုကိုသိမ့်မယုံကြပါဘူး။သူတို့မယုံတာကိုလည်းအပြစ်ပြောလို့တော့မရပါဘူး။အလားတူဗီဒီယိုတော်တော်များများကအလိမ်ညာတွေဖြစ်နေလို့ပါ။ဒါကြောင့်သူတို့ကအညာမမိအောင်တရေထားနေကြတာပါ။အင်တာနက်ပေါ်ကတချို့လူတွေကတော့တာကိုဗီတက်မှာမဟုတ်ဘူးလို့ဆိုပါတယ်။အရှေ့မြောက်ကီလိုမီတာ300လောက်ဝေးတဲ့ဘာကာဆိုတဲ့ရိုမေးနီးယားမြို့ပြင်မှာဖြစ်တယ်လို့ဆိုပါတယ်။တချို့ကလည်းအလက်စကာမှာလို့ဆိုပါတယ်။အလက်စကာကအင်တာနက်ပေါ်ကနာမည်ကြီးကိစ္စတွေမြင်ပြခံရနေရပါ။ကျွန်မတို့လည်းဒီဗီဒီယိုတွေကနေရာကိုတက်တော့မပြောနိုင်ပါဘူး။ဗီဒီယိုကိုတော့ Alien Ali ဆိုတဲ့ channel က YouTube မှာတင်ခဲ့တာဖြစ်ပြီးတော့ဗားသတင်းအချက်အလက်မှထည့်သွင်းဖော်ပြထားခြင်းမရှိပါဘူး။အဲဒီ channel မှာအလားတူ UFO တွေ့တဲ့ video တွေနဲ့ပြည့်နေပါတယ်။ဒီဗီဒီယိုကအဲ့ထက်အတခုဖြစ်ပါတယ်။စံပေါ်က UFO 2015ဒီဇင်ဘာမှာ YouTube channel တစ်ခုက UFO တစ်စင်းဟာ dimension နှစ်ခုဆက်ထားတဲ့ဝင်ပေါက်ထဲဝင်သွားတဲ့ဗီဒီယိုကိုတင်ခဲ့ပါတယ်။ဗီဒီယိုကိုဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာရိုက်ကူးခဲ့ရလို့ဆိုပါတယ်။ဒီဗီဒီယိုကို Daily Mail, Yahoo News နဲ့ The Mirror website တွေမှာထင်ရမြင်ရတွေနဲ့အစားမအိမ်ရေးခဲ့ကြပါတယ်။ဒါပေမဲ့ဒီဗီဒီယိုကအမှန်ဟုတ်မဟုတ်နဲ့ပတ်သက်ပြီးတော့ online ပေါ်မှာညှင်းခုန်ခဲ့ကြပါတယ်။ UFO တစ်စင်းက dimension နှစ်ခုဆက်ထားတဲ့ဝင်ပေါက်ထဲဝင်သွားတာလို့တချို့ကလက်ခံကြပါတယ်။နောက်ပိုင်းမှာတော့ဒီဗီဒီယိုကအတူမှန်သူတွေတွေကဖော်ထုတ်ခဲ့ကြပါတယ်။အဲဒီ YouTube channel ဟာ Shape Pyramid ကြီးအန္တာတိကကအကြောင်းနေနဲ့ပါလီမန်ဘော်ကကြီးမားတဲ့ UFO တွေကိုတင်ခဲ့ပါတယ်။
အဲ့ဒီဗီဒီယိုအကုန်လုံးလည်းအတူလိုအတည်ပြုနိုင်ခဲ့ပါတယ်။ Channel ကတော့ဘာမှထုတ်ပြောရမျိုးမရှိပါဘူး။ဒီဗီဒီယိုတွေနဲ့ပတ်သက်ပြီးတော့အញ្ញံခုံဖြစ်နေအောင်သူတို့မသိတာပဲလား။ဒါမှမဟုတ်နောက်ွယ်ကကြိုးကင်နေရကဂျိုသားတွေကိုတိုင်လားဆိုတော့မပြောတတ်ပါဘူး။ပေါ်တယ်တွေဝင်ရောက်ကွေပြောင်းသွားတဲ့ UFO ဒီဗီဒီယိုကတော့ YouTube ထက် Facebook ပေါ်အရင်ရောက်သွားခဲ့တာပါ iPhone Tower ဆိုတဲ့အကောင့်ပိုင်ရှင်ကဒီဗီဒီယိုကို2019 AP မှာတင်ခဲ့ပါတယ်တွေ့နေကြ UFO တစ်စင်းဟာကောင်းကင်မှာပြန်ဝင်နေပါတယ်ကော်လိုရာဒိုပြည်နယ်တောင်ပိုင်းမှာရိုက်ကူးခဲ့ရလို့ယုံကြည်ရပြီးတော့ကြေရှုသူပေါင်းတန်းချီရှိခဲ့ပါတယ် Post ပိုင်ရှင်ကနေရာအတိအကျကိုမပြောထားတာကြောင့်မလို့ဒါကအမှန်ဟုတ်မဟုတ်ကိုတာဝန်ရှိသူတွေစီကအတည်မပြုနိုင်ခဲ့ပါဘူးဗီဒီယိုကိုကြည့်ရှုသူတွေဟာ UFO တွေ့ရှိရာကိုသွားပြီးတော့ဒေသခံတွေကိုမေးမြန်းကြည့်ချင်းခဲ့ကြပါတယ်။ဒါပေမဲ့တကယ်တွေ့ခဲ့ရင်တော့မှအာဏာပိုင်တွေကဒေချောင်းကိုပြောခွင့်ပြုမှာတော့မဟုတ်ပါဘူး။ဒီဗီဒီယိုနာမည်ကြည့်ပြီးတော့ရဲအနေငယ်အကြမ်းမှာဒေသတွင်းအာဏာပိုင်တွေကမဟုတ်ကြောင်းမငြင်းသလိုဟုတ်တယ်လို့လည်းအတည်မပြုခဲ့ပါဘူး။ဒေသတွင်းသတင်းစာတွေမှာလည်းဒေချောင်းကိုမဖော်ပြခဲ့ပါဘူး။ဆန်လူးစ်တောင်တန်းလိုတည်ကြတဲ့ကော်လိုရာဒိုပြည်နယ်တောင်ပိုင်းဟာ UFO တွေကိုတွေ့ရများတဲ့နေရာတစ်ခုပါ။ဒီဗီဒီယိုကိုကြည့်လိုက်ရတဲ့တခြားလူတစုကလည်းအမေရိကန်နယ်နယ်မင်းနဲ့ထိဆက်နေရဲ့မက္ဆီကန်ပြည်နယ်တစ်ခုဖြစ်တဲ့ဆိုနိုရာမားလို့ဆိုပါရယ်မက္ဆီကိုကသတင်းမီဒီယာတွေအရဒေသခံတွေဟာအရာဝတ္ထုတစ်ခုကိုမြင်ပြီးကြောက်နေကြတယ်လို့သိရပါတယ်။ဒါပေမဲ့အဲ့ဒီဖြစ်ကဒီဗီဒီယိုနဲ့အတူတူပဲလားဆိုတာကိုတော့အတည်မပြုခဲ့ပါဘူး။ကယ်လီဖိုးနီးယားပြည်နယ်အာဗိုင်မြို့က UFO ဒီတစ်ချိန်မှာတော့ကယ်လီဖိုးနီးယားပြည်နယ်အာဗိုင်မြို့မှာ UFO ကိုတွေ့ခဲ့ရပါမယ်။2021မေလမှာတက်တော့က UFO channel တစ်ခုကရုပ်သံမှတ်တမ်းတစ်ခုကိုတင်ခဲ့ပါတယ်။အမှန်တရားပေါ်ထွက်လာဖို့အချိန်ကြာကြီးမယူလိုက်ရပါဘူး။ဗီဒီယိုကိုကယ်လီဖိုးနီးယားမှာရိုက်ခဲ့တာမဟုတ်ဘဲမင်နီဆိုတာပြည်နယ်က Walmart ကကားပါကင်မှာရိုက်ကူးခဲ့ရလို့သိရပါတယ်။အလင်းရောင်ကကာစီနိုကထွက်လာတာပါ။ညရောက်တာနဲ့ကောင်းကင်ထံမှာစောင်းဝိုင်းပုံမီအလင်းတွေကို The Mystic Lake Casino ရဲ့အပြင်ဘက်မှာခင်းကျင်းပြသလေးရှိပါတယ်။ကာစီနိုကဒီမီးကိုကြွညာသဘောနဲ့တုံးတာပါ။လူတော်တော်များများကဒေလင်းတွေကို UFO လို့ထင်ပြီးတော့အယူဖြစ်ခဲ့ရပါတယ်။ကာစီနိုကိုရိုင်ကလူတွေရှုပ်ထွေးအောင်လုပ်ပြီးတော့အတန်ရှင်ရှာကျင်တာပါ။အလားတူဗီဒီယိုတွေလည်းအင်တာနက်ပေါ်မှာပြန့်နေခဲ့ပြီးတော့2018နဲ့2021ဗီဒီယိုတွေကတော့ဟိုလေးတကြောကြောဖြစ်သွားခဲ့ပါတယ်။ Frederick Valentich ရဲ့ UFO တွေ့ရှိမှု2021ဒီဇင်ဘာ3ရက်မှာ TikTok Channel တကူဟာဩစတြေးလျပိုင်လော့ဖက်ဒရယ်ပေါ်ဗလန်တစ်နဲ့ပတ်သက်တဲ့ဗီဒီယိုတစ်ခုတင်ခဲ့ပါတယ်။အဲဒီပိုင်လော့က UFO ကိုတွေ့လိုက်ရပြီးတော့ခဏအကြာမှပျောက်ဆုံးသွားတယ်လို့ဗီဒီယိုမှာပြောထားပါတယ်။ပိုင်လော့ဟာ1988အောက်တိုဘာ27ကတည်းကတရားဝင်ပိုင်လော့ဖြစ်ခဲ့ရပါ။သူက Cessna 182i လေယာဉ်ကိုမောင်းနှင်ခဲ့ပါတယ်။သူ့လေယာဉ်ပြန်တန်းချိန်စုစုပေါင်းကတော့နာရီ150ရှိနေပါတယ်။သူပျောက်ကွယ်သွားချိန်မှာအသက်20သာရှိပါသေးတယ်။သတင်းပို့မှုတွေအရတော့သူဟာ Cape Orwell ကနေကင်းကျုံးကိုပြန်နေတော့မှဒေအဖြစ်နဲ့ကြုံခဲ့ရတာပါသူကင်းကျုံးကိုသွားတာကခီးတွေတွေငွေချင်းတွေကိုတင်ခေါ်ဖို့မဟုတ်ဘဲနဲ့ကြောက်ပစုံသွားတယ်တာဆိုတဲ့ကောလာဟလာတွေလည်းရှိခဲ့ပါတယ်ဗလန်တစ်နဲ့မဲလ်ဘုန်းမြို့လေကြောင်းဌာနကြားကရေဒီယိုဆက်သွယ်မှုတွေပါရှိခဲ့ပါတယ်သူတွေတွေဟာကြိုးကြောင်းစီလောရဲ့အဖြစ်ကိုရှာမတွေ့ခဲ့ကြပါဘူးပိုဆိုးရကသူပျောက်ဆုံးသွားချိန်မှာရာသီဥတုကကြည်လင်နေရပါဒါကြောင့်လူတွေလည်းပို့ပြီးအစိုးရင်ခဲ့ကြပါတယ်လေယာဉ်ရှင်းစင်းနဲ့ဩစတြေးလျလေယာဉ်တစ်စင်းသုံးပြီးတော့သူ့အလောင်းကိုရှာခဲ့ကြပါတယ်ကြောက်ဆုံးပြီးနှင်းအကြာမှာထွက်လာတဲ့မဲဘုံတရင်စာမှာတော့ဒေချောင်းဌာနကတန်ချောင်းခောက်တန်လို့အတန်နေကြားခဲ့ရပြီးတော့အတန်ကသူ့အင်ဂျင်ကဆိုပြီးတော့ဗလန်တစ်ကပြန်ပြောတယ်လို့ဖော်ပြထားပါတယ်။သူပြောက်ဆုံးမှုကဂျိုသားရီနဲ့ဆက်ဆံမှုရှိရလို့ UFO ဘက်ဆရာထက်တန်တွေကဆိုပါတယ်။အဖြစ်ဖြစ်သူကလည်းသူသားဟာ UFO တွေအကြောင်းနှစ်ပေါင်းများစွာစိတ်ဝင်စားလို့ UFO တွေတွေ့ရအောင်ပိုင်းတော်လုပ်တာလို့ထုတ်ပြောခဲ့ပါတယ်။ American UFOစပိုင်မိုးပြန်ပူပေါင်းတလုံးကိုနောက်ဆုံးပြစ်ချရမှုဟာအမေရိကန်မှာ UFO တွေပေါ်လာခြင်းနဲ့ပတ်သက်တဲ့စိုးရိမ်မှုတွေကိုပြန်လည်များလာစေပါတယ်။အမေရိကန်စစ်တပ်ဟာ၄ခုမြောက်ပြန်တန်းနေတဲ့အရာကိုမစ်ချီဂန်ပြည်နယ်၊ဟိုရွန်ပြည်နယ်မှာပြစ်ချနိုင်ခဲ့တာပါ။ပြီးခဲ့တဲ့လတွေအတွင်းမှာဒီလိုပြစ်ချရမှုတွေကစိတ်လာပါတယ်။အမျိုးသားထောက်နိုင်ရေးဌာနရဲ့ဒါရိုက်တာက2021မတ်လနဲ့2022ဩဂုတ်လအတွင်းမှာဒီတွေ့ရှိမှုတွေပိုပိုများလာတယ်လို့ဆိုပါတယ်။ရေတံနဲ့လေတံကမျက်ဝါးထင်ထင်မြင်လိုက်ရတဲ့မျက်မြင်သက်သေတွေပါ။ဒီလိုတွေ့ရှိမှုတိုင်းကိုတော့သတင်းမှာဖော်ပြရမှာမဟုတ်ပါဘူး။တခါတလေကြတက်တည်ပြရာမရှိတာမို့နှုတ်ဆက်လိုက်ရတယ်လည်းရှိပါတယ်။တခြားအချိန်တွေမှာတော့တို့ရဲ့စကားပြောစွမ်းရည်ကိုသုံးပြီးတော့မြင်ရတာတွေကိုပြန်ပြောကြပါတယ်။ကျွမ်းကျင်ပညာရှင်တွေကတော့ဒါရီနဲ့ပတ်သက်တဲ့သတင်းတွေကိုခက်မြန်မြန်ပေးမသိပါဘူး။ဒါအပြင်ဗမာမသိတဲ့အလေးရင်အဲ့ဒါတွေပေါ်လာရဲဆိုရက်သတင်းပေးပို့မှုတွေလည်းရှိနေပါတယ်။လေတုကြောင့်မဲလား UFO တွေကြောင့်မဲလားလက်တွေ့မောင်းနေသူတွေကတော့တိုက်မိတာတွေမဖြစ်အောင်အချိန်တွေကိုလိုက်ပြီးတော့မောင်းနေရပါတယ်။ဒီနေ့ထိတော့အမေရိကန်လေတပ်နဲ့ UFO တွေတိုက်မိတာမျိုးမရှိသေးပါဘူး။နယူးဂျာစီက UFO
2020စက်တင်ဘာမှာနယူးဂျာစီကောင်းကင်မှာပြန်တန်းနေတဲ့အာကာသယာဉ်ဗီဒီယိုတွေတက်တော့မှာပလူပြန်လာခဲ့ပါတယ်။ဒီဗီဒီယိုတွေက3လရက်အတွင်းမှာတင် viewer တန်းချေရခဲ့ပါတယ်။ဒီဗီဒီယိုကကမ္ဘာပေါ်က UFO တွေ့ရှိမှုတွေထဲမှာယုံကြည်စရာအကောင်းဆုံးဖြစ်တာမို့ဗီဒီယိုကိုတွေ့ရခါစိတ်လှုပ်ရှားခဲ့ကြပါတယ်။ကန်ဆိုးစွာနဲ့ဒီစိတ်လှုပ်ရှားမှုကကြာရှည်မခံလိုက်ရပါဘူး။မြင်နေရတဲ့အာကာသယာဉ်ဟာကိုရီးယားဆိုတဲ့လေတင်ပေါ်ဖြစ်နေခဲ့ပါတယ်။ဗီဒီယိုကိုတော့ Map Light အာကစားယုံကြည်နာမှာရိုက်ထားခဲ့တာပါ။အာကစားယုံကြည်မှာ New York Gate နဲ့ The Big Bash Stella အသင်းတွေရဲ့ American ဘောပွဲရှိနေခဲ့ပါတယ်။ကိုရီးယားကပြောရေးဆိုခွင့်ရှိသူဟာဂျိုသားနဲ့ပတ်သက်တဲ့အဆိုမှန်သမျှကိုပေးချခဲ့ပါတယ်။ဘောပွဲပုံရိပ်ကိုဝေဟင်ကရိုက်ကူးဖို့အတွက်လေတင်မောကြီးကိုလွှတ်တင်ခဲ့တာလို့ဆိုပါတယ်။ကိုရီးယားလေတင်မောမှာတောက်ပါတဲ့ Digital မီးရောင်ကိုတုံးထားတာကြောင့် UFO ကအလင်းနဲ့တူနေပါတယ်။အဲဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးဒေသခံတွေကိုလည်းအပြစ်တင်လို့တော့မရပါဘူး။တကယ်ကြီးကိုအစ်စ်နဲ့တူလို့ပါတယ်။ Belgian UFO Line ဘယ်ဂျီယံနိုင်ငံမှာ1989ကစလို့ UFO တွေစတွေ့ခဲ့ပြီးတော့1990အထိထောက်လျှောက်တွေ့နေခဲ့ရပါတယ်။အဲဒီကာလအတွင်းဘယ်ဂျီယံလေးနှစ်ဆင်းဟာအမည်မသိအရာတွေကိုခြေရာခံဓာတ်ပုံရိုက်နိုင်ခဲ့ပါတယ်။လူပေါင်း 13,500 လောက်ကလည်းဒါတွေကိုတွေ့ခဲ့ကြပါတယ်။သူတို့မြင်ခဲ့တဲ့အရာနဲ့ပတ်သက်ပြီးတော့သတင်းပေးတဲ့ဖိုင်ပေါင်း 2,000 ကျော်ရှိခဲ့ပါတယ်။အကောင်ဆုံးဖော်ပြချက်ကတော့ UFO မှာကြယ်ထက်ပိုတောက်တဲ့ထူးထူးဆန်းဆန်းအလင်းရောင်3ခုရှိပြီးတော့ပြန်တန်းနေစမှာအယောင်တွေပြောင်းနေရဆိုပါပဲ။ကင်းလေလေနေလှုပ်ပြီးတော့အလင်းကိုနောက်ကလိုက်ခိုင်းခဲ့ပါတယ်။အလင်းနဲ့ကနောက်ပိုင်းမှာတရိကံပုံစံဖြစ်လာခဲ့တယ်။အမျိုးအမြင်မသိရင်တွေကိုရေဒါမှာ3ချိန်တိုင်တိုင်တွေ့ခဲ့ရပေမဲ့အချိန်တိုင်းရင်တွေကအချိန်မြင့်ပြန်တန်းသွားပါတယ်။ပိုင်းလို့ရတာအဲ့ဒီရင်တွေကိုမျက်ဝါးထစ်ထစ်မမြင်လိုက်ရပေမဲ့ညမြင့်တက်တဲ့တရင်ပေးဟာတွေကိုလက်ခံသဘောတူကြပါတယ်။ဒီတွေ့ရှိမှုကိုမယုံတဲ့တွေလည်းအများကြီးပါ။အကြောင်းကတော့အဲ့ဒီဖြစ်ရက်ကထွက်လာတဲ့တခုတည်းသောထပ်ပုံကအတူဖြစ်နေလို့ပါ။UFO စိတ်ဝင်စားသူတွေနဲ့မီဒီယာရဲ့သတင်းအမှားကြီးနဲ့ထင်အောင်ထင်မှားဖြစ်မှုသာဖြစ်တယ်လို့ဝေဖန်သူတွေကဆိုပါတယ်။တချို့ကလည်းလေကြောင့်စူညံတန်ပျောက်သွားတဲ့ဟယ်လီကော်ပတာတွေဖြစ်နိုင်တယ်လို့ဆိုပါတယ်။ဘယ်တွေ့ရှိမှုကမှတရားဝင်အတည်မပြုရသေးပါဘူး။ဒါကြောင့်မရှင်းပြနိုင်သေးတဲ့အခြေအနေနဲ့ပဲကြံနေပါသေးတယ်။နောက်တစ်ချိန်မှပြန်ဆောင်ကြပါမယ်။